nimungumi sabi ma mingalawa nimungumi sabi ma nguwai tolu chanji to atatemi tichinya payansi di tamanya nana ngase sadomnya atoria buhutida salamnya tinyabe kumimyaru chishunga senangu nimungumi official youtube channelgu like li bibi subscribe li lukha bino atatena iti ya on liya kongang leo de likha bino basi ingani ne tau chanji langu atatetu timi niwabi မြေမုံမေမေစာပေမှာထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောပြူစောတီပကံမင်းဆက်ကိုစတင်တီထောင်ခဲ့သူသမှုရည်မင်းလက်ထမှာထူကြပြီးကြောက်မဲ့ဖွယ်ကောင်းလာတဲ့တတဝါစံကြီးတွေကြောင့်ပြည်သူပြည်သားတွေဟာနေစဉ်နဲ့အမျှထိတ်ထိတ်လန့်လန့်ဖြစ်နေကြရတယ်အဲ့ဒီတတဝါကြီးတွေကတော့အေယာမကြီးမားလာတဲ့ဝက်ကြီးအေယာမကြီးမားလာတဲ့ကြားကြီးနဲ့ เอียมาชูเปลี่ยนจีเอียมาง่ซูจีโลเว่ဖြစ်ပါတယ်အဲ့ဒီတတ္တဝါကြီးလေးမျိုးသလုံးဟာလူတွေကိုတလက်ချမ်းတိုက်ခိုက်တက်ဖြတ်စားကြတဲ့အတွက်ပြေးပြေးပြေးဝက်ကြီးလာပြီပြေးကြကြာကြာကြီးတောင်မရက်ကနေလာနေပြီပြေးပြေးကြအလိုလေးရှူပြန်ကြီးငါတို့စီဦးတီဗီပြန်လာနေပါလားဟောဒီဆိုကြီးပြန်လာနေပြီဟဲ့ပြေးကြပြေးကြရှောင်ကြရှားကြဟဲ့ ဘယ်လိုပဲပြေးလွားပုံဆောင်ရပါမယ်အဲ့ဒီတတ္တဝါဆိုးကြီးတွေရဲ့တိုက်ခိုက်တက်ဖြတ်စားတော်မှုကိုခံရရတယ်အာအမလေးသမှုတို့ရဲ့မင်းကတက်တွေလွတ်ပြီးနှိမ်နှင်းမှုကြိုးစားပေမဲ့အဲ့ဒီတတ္တဝါဆိုးကြီးတွေရဲ့ကြမ်းတမ်းလှတဲ့တိုက်ခိုက်မှုကြောင့်တက်တွေဟာပြူပြဲဖြစ်ပြီးအမလေးဗျာဇင်ကရာပြုတ်ကွဲကြတာကြီးပဲ အရှင်မင်းကြီးတရဝါဇိုးကြီးတွေရဲ့လက်ချက်နဲ့အရှင်ရဲ့ရဲမက်တွေသူရဲကောင်းနေလဲကြာဆုံးကုန်ကြတာမနှဲလာပါဘူးကြာရင်တက်တွေအကုန်လုံးပြုတ်ပြုတ်ပြုံးကုန်ပါလိမ့်မယ်အလိုလေးသာဆိုဘယ်လိုလုပ်ကြမှာတော့မူကြီးမတ်ကြီးတို့ရဲ့ကြံစမ်းပါဦးလက်နဲ့နဲ့ငင်းငယ်ကြီးလဲမှဖြစ်ပါလိမ့်မယ်အဲအဲ့လီဟိုတရဝါကြီးတွေရဲ့လူရင်ကိုဖြည့်ပြီးငင်းငယ်ကြီးရယူပါမှရဲမက်တွေ
kai soja dama o tin lu ye lu yin ko ba lu phit tin pwe ja ma dong pa ni ki ba pwin ni min da so tiao tin ya ma phit wo zo ji twa ni dai phe di ko le dai phwe nu ko le dai pe sai yin wo zo ji jin na twa ma ba tai bi ye yait kha ro kong ma bi cha zo ji twa do နေတိုင်းယောက်ျားလူလင်ခုနှစ်ယောက်သတိခံပြီးစက်တာရင်ကြားစိုးကြီးသဘောကျတော့မှာပါအေးနရာသိန်းအချင်းထောင်လေးကအချင်းသားတွေကိုသတိရမှာပဲရှူးပြန်ကြီးအတွက်တော့နေတိုင်းကလေးငယ်ခုနှစ်ယောက်ပို့လို့အစားခံရပါလိမ့်မယ်အရှင်မင်းကြီးအလိုလီနိုင်ငံရဲ့အညွန့်ဖူးလေးတွေကိုကဘာမီးလောင်ပါကောင်ချနှင်းရတော့မှာပါလားမမကြိုင်ရင်မူโจစီအာမရီထမင်းငတ်မဲ့ကိမငတ်စိုးကြီးအဖို့မှာတော့နေတိုင်းကညာပြိုခုနှစ်ယောက်ဆက်တာပြီးအစတိခံရပါလိမ့်မယ်အရှင်မင်းကြီးအလားလားအဲ့ဒါတော့ငါဘူတော်မြတ်တိတ်သဘောမတူခြင်းဘူးကြာရင်တိုင်းပြည်မှာအပြိုစင်လှပကေးတွေရှာပါသွားလိမ့်မယ်ကွယ်အဲ့ဒါလို့အပြိုကညာလေးတွေရှာပါကုန်ရင်ငါဘူတော်မြတ်အတွက်မောင်မမိတ်သားကိုလုတ်တော်လေးတွေရှာပါကုန်လိမ့်မယ်ကွ့ဒါဆိုလဲဒီပြည်နိုင်ငံကနေလူကုန်ကူးဖို့ဖလားအဲ့လေအဲ့လိုမဆက်တရင်တိုင်းပြည်ကတောင်းကနေဖြစ်ပြီးပြည်ပြဲမဲ့ကိန်းနီးပါဖျားအင်းလေဒါဆိုလဲဘာတတ်နိုင်မှာလဲပွေးဆက်စီပွေးဆက်စီအဲ့ဒီလူပကန်းပြည်ကြီးမှာဘဒဝါဇိုးကြီးတွေရဲ့ရန်ကြောင့်ဒုက္ခကြီးစွာမရောက်မီလွန်ခဲ့တဲ့၄နှစ်ခန့်ကထူးခြားတဲ့လူသားတူမွေးဖွားခဲ့ပါတယ်အဲ့ဒီလူသားမွေးဖွားဖို့အစပြိုးလာပုံကဒီလိုပါကောင်းငင်ကနေနေမင်းကြီးရဲ့သားတော်နေမင်းသားလေးဟာဖခင်မီတော်ရဲ့ခွင့်ပြုချက်နဲ့လူရောင်ဖန်ဆင်းပြီးဒီဘာမြေပြင်စီရောက်ရှိလာချိန်မှာသမုတ်တရားရည်ပင်ကြီးရဲ့အောက်မှာရှိတဲ့ငကားပြည်ကငကားမင်းကြီးရဲ့သမီးတော်ငကားမင်းသမီးလေးနဲ့တွေ့ဆုံးချစ်ကြိုက်မိကြပြီးငကားမင်းသမီးလေးပရိသန်နေရချိန်မှာနေမင်းသားလေးဟာ
နေမင်းကြီးရဲ့တိုင်းပြည်စီပြန်ဖို့ဖြစ်လာတယ်။မောင်တော်ခဏတော့ပြန်အောင်မယ်နှမတော်ရဲ့။အိုးမပြန်လို့မဖြစ်ဘူးလားမောင်တော်ရဲ့။မဖြစ်ဘူးနှမတော်။ခမဲတော်စီမှာအခွင့်တောင်းလာတဲ့ရက်ကာလကစေသွားပြီကွ။ဒါကြောင့်ဖခင်မဲတော်စီပြန်ပြီနှမတော်နဲ့လက်ဆက်ခွင့်မှာတောင်းရအောင်မယ်။ဖခင်မဲတော်စီကခွင့်ပြုချက်ရရချင်းမောင်တော်ပြန်လာမှာပါကွ။မောင်တော်ဆက်ဆက်ပြန်လာပါနော်နှမတော်မျှော်နေမှာ
变大屁的脑都嘛变不了老婆。那个没得米粒哈，不得等你进来来看。哎，俺庙那边说的讲，忙到这里也是不，俺也来做一个那个，不开来麻烦。第六呢，那个没得米粒哈，只有这个，米米也来做一个那，该吃的嘞，你们哪里是，都来到嘞，只有你哈。你们平时该去到比你们哪里个来做一人呐？适当来的。哦，大，我这都也来做一人呐罢了。我也这都啊，我别忙了路。都嘛也来做一人呐，不开米，我得里别下了呗。可大，我也看没着几个嘞。我也这都能干嘛哩呢？出来转不过，龙华都我们住。大家，我也这都能干嘛哩是？别让我别来嘛么好不？我都没有当母胎没，爹妈奶奶不说了，弟媳妇，我也过着，不然明天哪有？好的，隔壁把二楼的我推开，不开来嘛呗？几步嘞？好的，隔壁把二楼我该去躲避了，我也去躲那干嘛嘞？别杀来吧，乖。几步嘞嘞？隔壁把二楼我该去嘞？你个把是变来得先，变得来呀？个把面积是变要先，谁也得苦点嘛，第一段工作的时候。是看查亚那个，他们很上道，你那个特里表面多罗的，只有嘞嘞，是亚你个老板没你宝妈，去打那比半皮内肉，他们上道比多嘞狗内肉啊，啥钱啥钱肉个，是亚别个，等我别包，顺便打对了亚来看，只有嘞哈，今个对也得把我三那里皮包拿罗的，啥钱来打，路里顺便打嘞，啥钱啥钱肉个。啥钱嘛呗？第六呢？只有你哈，老板们看手嘛，该吃哪个的，给你把一粒谷掐下来比，面面包变为生啊！啥钱啥钱的，我看没呀？啥罗的？哎，第六只有一路项目个，工地的五个，这里比多罗的。哈，第几路啊？这都出价了吧啦？几卖两铺，香港漂亮。比如好好老板们也夸奖嘛，头里的头恰他罢了，把头罢了，我得几厘嘛呗。第六呢，艾里公呢哈，老板们莫得比得比夸奖嘛，对呀嘞，格里巴一个混进来呀。哈，不然伢伊得弄嘛啦？好比，第不然伢伊伢伊喏，不好比，我得黑比比，第不然伢伊我伢有比，好哩一天就开里得弄。变太差了没？公内下老板们包个变新啊，召开里的龙骨告别，老板们包变得卡，隔里把一克里的艾里召开里太差来着嘞。至于话啥钱啥钱如果啥到毕业了，老板们包变得卡，隔里把一克里我该起来耶。那个没得米粒是变得多少嘞？那个没得米粒哈，都买也得买到至于里适当的隔里把一克里个来看有个一个碰起来的卡。叫开动力吧啦！既然你们那个阿哥没出门的在找不，叫开得来老板得把他家周边地址来打吧啦。那个没得米粒哈，吃住你们那里包天雷个，也没得嘛那几多少的。阿婆性格也是的，等你不得的面阿婆嘛，阿但要是没差路了不。不得的，一年比撇的那个没得米粒哈，五比的闹，二里五个，当个白眼婆嘛。他一看，那个脾气变大了嘞。我呆呆站在原来看马路，哎，乌鸡啊，我以为在山里转，当上台，人生大变，一样的米也是一单，苗把大牙个，我看学苗老鸡那个，一样的米干啥的那样嘛，乌鸡店里开了嘞，米干啥你妈店里偷比，你听伢的皮薄，破袄子你毛呢哈，哎，乌鸡我最大了嘞。Hello， 新麦，你没干什么？乌鸡的龙点你吧啦，把乌鸡连没丢，
อูจีก็อดอจีดาเว้ยมีจ้างอูจีเมียล่ะตอบ่ผิดไหนกูใช่มั้ยมีจ้างอูก็ตะหลอกไม่จีกูอดอทุซันเนี่ยอูจีเบ้เนาะบ้าอูจีแลไม่ติกูบ้าเยเต้รอติเมบ้าเยเต้กูตั้วปะจีอ่ะอ๋อเอ้ไอ้นี่อาจารย์ก้าวเนี่ยดีโลเนี่ยปิวโพเนี่ยพ้องอูรูหาอูจีกูตูรุโกเว่เดยะเต้จีสียูซองตั้วกาปะตาไล่ตอเด้ ดีอูจีโกเมกันซะตะเนียมาตุ้ยเกลุยูซองลาดาบาบาเยติลอกิปัญญาเยมาจ้วงจินเดยะเตจีฮาอูจีโกเตชาซุซันลีลาปีนอกทูจาเรซะกาไม่เม็ดดอมูเรดีอูจีฮาตามันกะเลซาตะคองคองเยอุมโหไปบูมะจาเกยะป้ายอต้วมาดีอูเถกะนีลูทากะลีงเหงะตะอูปอกฟ้าลาไปเล่มเหมโอ้เอรีกะลีงเหงะจองตีนุเยบาวะ อเมียจีตุ๊ดแต่เปียงเลยตั้วไปเลยเมไอ้กะลีงเหงโกตาตะมีอะเย็นหลูขยุสายไปส่งชอกจ้วงมวยบาไอ้กะลีงเหงชิ่นเนตาอายุเหยยกลาได้อะคาจนุสีโคลาได้บายอกจากงโลตั้ดอะถาระตะ18ปีญาฤีเต็มไปเมไอ้กะลีงเหงโกบาผิดหลูไอ้ปัญญายัดฤีเต็มไปบุ รู้ตะเลสู้ยินตูหาพอดีบกันปีจี้โกอุ้มฉုံเม้นลงแม้เม้งกองลีผิดหลุบาเบ้โอ้เกเตนโนจนุเปียวดะโลดีอูจี้โกส่องๆทาบีปอกพวาล่ะแม้กะลีงเหงโกจ้วยมวยส่องๆลูบาดะล่ะโอ้ส่องๆขึ้นมาเดบ้าเยติเยตะบี้เราโลมาตาตะมิมาไม่ใช่เบ้ดีอูจี้กะนี่กะลีงเหงปอกพวาล่ะเดอะคาตาตะมิยินโล ส่งช่างมวยหมู่บ่แม่กองบีเกๆดีอูจีโกอยู่ตะไสเปลี่ยนอยู่ทัวไปดอปิวอโพพ้ออูรูหาอูจีโกตรุเยเตลีสีเปลี่ยนอยู่ทัวไปอยู่ดิจีจีเนี่ยส่งช่างท้าหยาเยอเน้งเหงอาจามารออู้กะนี่ต้าหยอกจ้าลีตออูปอกพ้อลาร่อดิเฮ้ตาลีปอกพ้อลาบีปิวโพเนี่ยพ้ออูรูหา คลีงเหงโกวันตาอายะเนี่ยปุจิปีบายติสีตั้วปะยาบายติดีมาอุกะนี่ปอกพวาละเดตาลีบาตู้เยอมีนามะโซทีลุแม่ขอจาไปยอโซทีชิเนตาอายุเหยยอกละเดคาปิวโพเนี่ยพ้ออูรูหาบายติสีตั้วโพไล่ต่อเดบายติกาแลโซทีกูอถาระตะปัญญายะเมียชิเนไตไนตินจาปีดิเดดีโลเนโซทีลีหา 26年前，要钱嘛，要家康都带着，别人说，他们要比拼了的。别人比说比拼了，少提下，阿爸也得也亏没见呢，都没把钱了，用其他的比我婆婆婆我都他妈变那个的。哎，刘奶，他们那马罗，少提哎呀个，努拉钱嘛。阿罗，弟妈，你那马罗吧啦？土家那的，你那马罗个，哎呀，那边个对来呀的对。 เอ็มแต่เอ็นอ้อตัวรอดิอภิเนี่ยมีดีลิ้นเนี่ยม้าฤดูโกเบิกอย่าบีดีมาลาท่าละเลยอะโลอภิรู้ไม่ท้าอย่าบ่กวยหอดเดอเมเล่ไม่ท้าบ่ตาเยเอ็งดาซุบดุเมียลาท่าตัวบ่เลยงารู้เยตากะลิ้นเด็ดมาทู้จนเนาะนักก้าวนักเม็ดดูกะงาตาลิ้นด้วยลาท่าตัวดาผิดมาบ่กวยหอดเดตาลิ้นเนี่ยท้ายลุยะดากวยซอดีเลวันตาอายะเนี่ยล่ปะดิ เลี้ยงดีกว่ามาจีไล่เดเลี้ยงดีอาตามันลูเรมามาไหนแล้วเลี้ยงแหล่นล่ะไปแม่คงว่าบล่ะก้าวล่ะเดซอทีก็อตายาเว้มาไล่ไหนเนี่ยไอ้ไอ้เฉิงตะเมียมาတော့ปะกันปีจี้มาวัดจีจาจีชูเปลี่ยนจีเนี่ยแม่จี้โดดุขข์จี้สวาปี้นี่จิ่งบ่ไอ้ตะไลสันโซจี้ฤาจ้องต้ายดูปี้ตาฤาอัตตฤาส่งชုံปี้ดุขข์จี้สวายောက်นี่จ่าราโกตี้ตั้วเดซอทีหา ไอ้ตัดตวะซูจี้ฤาโกต้นหลั่นไต่ไข่ผู้ซုံးเพ็ดไล่ต่อเลยอภิเนี่ยมิต้ายตุปีตาฤาโดกขะไปนี่แหละตะไลสันซูจี้ฤาโกต้อยอกไหนเน้นมวยปิ้วบาอโลลีตาเยมะจั่นก้าวมะสีหาบะยิ่งเยตัดต่อฤาเน่ตองต้นหลั่นไหนเน้นโลมะย่าเดไม่สาก้าวจี้ฤาโกต้ากะบะลุไหนเน้นมาแลมะต้อบาเน่เนาะมะต้อลุมะผิดผู้อเมอะเหมียจู้ด้วยต้าเราซ่นซ้ามาผิดเมต้าเอาขึ้นปิ้วบาซอทีหา
ကျေးဇူးရှင်မိဘနှစ်ပါးကိုကတော့ခွင့်ပန်ပြီးတဲ့နောက်လေးကြီးကိုလက်မှာဆွဲကင်လေးရဲ့မြားကြည်တော်ကြီးကိုလွှဲကားဥစွာဝတ်ဆိုးကြီးခေါ်အောင်နေတဲ့ပကံမြို့ရဲ့အရှိပဲရှိတောကြီးတဲ့ရဲရဲဝုံဝင်ရောက်ခဲ့တော့တယ်မကြာလာတဲ့ချိန်မှာပဲလူနဲ့ရသွားတဲ့ဝတ်ဆိုးကြီးဟာစောတိရှိရာစီတောထဲကနေတော့တာကြီးနဲ့တဟုံတို့ပြေးထွက်လာတော့တယ် ဝဆူကြီးရဲ့အင်မတန်ကြီးမားလာတဲ့ခန္ဓာကိုယ်ကြီးနဲ့တိုးတက်မိတဲ့သစ်ပင်တွေလဲကုန်ကြသလိုတကိုင်းတွေလဲကျိုးကုန်ကြတာရောတတော်လုံးတုံးအတန်ကြီးတွေဟီဟီပြီးဝဆူကြီးရဲ့ခြေတံတွေကြောင့်ညီကြီးပါတိတ်တိတ်တုံနေတော့တယ်စောတိကတော့ဘုံမှာမတုံလုံးပဲမိဘသာပြင်ထားတော့တယ်ဝဆူကြီးဟာစောတိကိုတွေ့ရာနဲ့ ရောတာတကြီးပက်ဖို့တဟုံတို့ပြေးနေရာဇောတိကဒီကြီးရဲ့မျောကျိုးကိုအားရပါးရဆွဲပြီးမြားတစဉ်ပြစ်လွတ်လိုက်တော့မြားဟာအရှင်ပြင်းစွာပြေးထွက်သွားပြီးဝဆူကြီးရဲ့မျက်လုံးနှလုံးညာတွေထူးပေါက်ဝင်ရောက်သွားတော့မြားတစ်ချောင်းလုံးနီးပါးရုပ်ဝင်သွားခြင်းခံရတဲ့ဝဆူကြီးဟာတုံငနေကြသွားပြီး ပြစ်လဲကြသွားတယ်။စောတိဟာဝဆူကြီးကိုနေနေပြည့်တဲ့နောက်ဂျာဆူကြီးကိုဆက်လက်နေနေရင်ဆိုင်ဖို့အတွက်ဂျာဆူကြီးရှိရာတောင်ဘက်တောအုပ်စီဦးတီထွက်ခွာခဲ့တယ်။ဟာဒီမှာဝဆူကြီးတင်နေပါလား။ဘေးအမိတ်နဲ့ဝဆူကြီးစီရိတ်ခါလာပို့တဲ့လဲသမားတွေဟာဝဆူကြီးတင်နေတာတွေ့ပြီးအင်မတန်မှအံ့ဩဝမ်းသာသွားကြတော့တယ်။ဝဲဝဆူကြီးရဲ့လူပြီးဟဲ ဒီဝဆိုးကြီးကိုဘသူတတ်နိုင်ခဲ့ပါလေဘယ်သူကမလဲစောတိဆိုတဲ့လူငယ်ပဲဖြစ်မယ်စောစောကပဲဒီတော်ရဲ့အများကြီးတော်လွယ်လေးကိုကန်ပြီးထွက်သွားတာလမ်းတွေ့လိုက်တယ်စောတိဟုတ်လားဘယ်စောတိလဲဘယ်စောတိရမလဲပြူအဖိုးအွားရဲ့ဒါစောတိပေါ့ဟာဒါဆိုပြူစောတိပေါ့ဟုတ်တယ်ပြူစောတိပဲပြူစောတိပြူစောတိသူရဲ့ကောင်ပြူစောတိပဲဟဲ ပြူစောတိဟာတောင်ဘက်တောအုပ်ကြီးတဲ့ရောက်သွားတဲ့အခါဒီအမဂျာဆူကြီးကတောနဲ့ထဲကနေတဟုံတို့ပြေးထွက်လာရပြူစောတိဟာလေးနဲ့မြားကိုအသင့်ပြင်ထားလိုက်တော့ဂျာဆူကြီးကဒေါသာတကြီးခုံအုပ်လိုက်တော့ပြူစောတိက จ้าจี้ရဲ့နှလုံးသားကိုလေးနဲ့ပြစ်ခွင်းလိုက်တော့တယ်။จ้าซูจี้ဟာမြေမြေပေါ်ဖြစ်ကြပြီးတက်ပြောက်သွားတော့တယ်။ပြူစောတိရဲ့ကဲတင်မှုကြောင့်จ้าစာဖြစ်ရမယ်လူလင်ပြိုးတွေအသက်ချမ်းသာရာရသွားတော့တယ်။ပြူစောတိပြူစောတိဒါမှငါတို့ရဲ့ပူရဲတော့ပြူစောတိပြူစောတိဟာမြောက်ရက်ကိုသွားပြန်ပြီးရှူးပြန်ကြီးနဲ့ရင်ဆိုင်ကသူ့ကိုဒေါသတကြီးရံမှုကိုအရှင်တို့ပြန်တန်းလာတဲ့ရှူးပြန်ကြီးရဲ
ဒီလိုနဲ့ပြူစောတိဟာရှုပြန်ကြီးရဲ့အစာဖြစ်ရမယ်ကလေးငယ်တွေရဲ့အသက်ပေါင်းများစွာကိုကဲတင်လိုက်နိုင်ပါလေ။ဝဲရှုပြန်ကြီးတေတော်ကြီးရှုပြန်ကြီးတေတော်ကြီးပြူစောတိပြူစောတိငါတို့ရဲ့သူရဲ့ကောင်ပြူစောတိ။အဲ့ဒီနောက်ပြူစောတိဟာငါစိုးကြီးတောင်းကျန်းနေတဲ့ရက်စီသွားရာမင်းကြီးတစုကငှက်စိုးကြီးစီအစာဖြစ်ဆက်တာဖို့ကညာပြိုခနအူးကိုကျိုးနဲ့တဲနောင်ခေါ်ဆောင်လာတာတွေ့မြင်သွားတော့တယ်မင်းကြီးတို့ဒီကညာပြိုလေးတွေကိုဘဲခေါ်သွားမလို့ပါလဲနေတိုင်းပြုတ်နေကြဝတ္တရားတိုင်းငှက်စိုးကြီးရဲ့အစာဖြစ်ဒီကညာပြိုခနရောက်ကိုသွားကျွေးမလို့ပါပဲအမောင်ဒီနေ့ဖို့တော့ဒီကညာပြိုတွေကိုငှက်စိုးကြီးစားတောင်းနိုင်မှာမဟုတ်တော့ပါဘူးဘလို့အမောင်ကဘာဖြစ်လို့အဲ
ခွေးမှမို့ပါပဲရဲမဲတွေနဲ့မင်းကြီးတွေဟာမယုံနိုင်အောင်ဖြစ်သွားကြပြီမဲ့ခံညာလာတဲ့လေးကြီးနဲ့ကြန့်ခိုင်းတောင်းတင်းယောက်ျားပီသားလာတဲ့ပြူစောထီးကိုကြည့်ပြီးယုံရခက်မယုံရခက်ဖြစ်သွားကြတော့တယ်ဒီလိုနဲ့ပြူစောထီးဟာကညာပြူရဲ့ရှေ့ကနေအနောက်ရက်စီဥတီသွားခဲ့ပြီးငဆူးကြီးရဲ့အတိုက်ရှိဟာကြောက်တောင်ကြီးနှလုံးရဲ့အနီးရောက်သွားကြတော့တယ်ပြူစောထီးဟာက
ကညာပြူလေးကိုနောက်ဆုတ်နေစေပြီးလေးနဲ့များကိုအသင်ပြင်းကငှက်ဆိုးကြီးကိုစိန်ခေါ်တော့တယ်ဟေးငှက်ဆိုးကြီးဟေးငှက်ဆိုးကြီးလာစမ်းထွက်ခဲ့စမ်းငှက်ဆိုးကြီးဟာမြေတုံဟိမြတောင်ပန်ခတ်တံကိုပြုတ်လုခါကြောက်တော်နှလုံးသားကနေဟုန်ပြင်းစွာပြန်ပန်းထွက်လာတော့တယ်ငှက်ဆိုးကြီးဟာသူ့ရဲ့အစာကညာပြူခုနှစ်ယောက်ရဲ့ရှေ့က လေးကင်ထားတဲ့ပြူစောတိကိုတွေ့တဲ့အခါဒေါသပြင်းစွာထွက်သွားပြီးပြူစောတိကိုထိုးတုပ်ဖို့နှုတ်သီးကိုဟလျက်ထိုးစိုက်ပြန်တန်းဆင်းလာရင်ပြူစောတိကငှက်ဆိုးကြီးရဲ့နှုတ်သီးအဟကြားတယ်မြားနဲ့ပြစ်ခွင်းလိုက်တော့တယ်မြားဟာငှက်ဆိုးကြီးရဲ့အာခေါင်ကနေစူးပေါက်ခါဦးနောက်ကိုထုတ်ချင်းကတ်သွားတော့ရငှက်ဆိုးကြီးဟာနာကျင်လှစွာအောင်မြင်ရင် မြေပြင်ပေါ်လဲကျသည့်ဆုံးသွားပါတော့တယ်ဝက်ကြီးကြားကြီးရှုပြန်ကြီးနဲ့ငှက်ဆိုးကြီးတို့ကိုရဲဝံစွာတုတ်တင်နိုင်ခဲ့တဲ့ပြူစောတိကိုပကံပြည်သူပြည်သားအားလုံးကသူရဲကောင်းဖြစ်လေးစားကုန်ပြီးကျေးဇူးတင်ကြသလိုပြူစောတိပြူစောတိငါတို့ရဲ့သူရဲကောင်းပြူစောတိတမှုရဲ့ဘရင်ကြီးကလည်းသဘောကျသွားပြီးပြူစောတိဟာနေမင်းသားနဲ့ငကားမင်းသမီးသားမန်း စုံစမ်းတည်သွားတဲ့အခါမောင်မင်းဟာရဲသွန်တတ်တိနဲ့ပြည်စုံတဲ့အပြင်အမျိုးအဖြစ်ဘုံတကူရှိသူတွေရဲ့မျိုးနွယ်ဖြစ်တာမို့ထိုက်ထိုက်တန်တန်ရှင်းမြောက်ရပေမယ်ဒီလိုနဲ့သမှုတရမင်းကြီးဟာပြူစောတိကိုတဝူဒီသောသမီးတော်လေးဆန္ဒဒေဝီနဲ့စုလျားရစ်ပတ်လက်ထပ်စေပြီးအိမ်ရှိမင်းသားရာအနှင်းလေတယ်သမှုတရမင်းကြီး တက်တော်96ခုနှစ်ရွယ်မှာနတ်ရွာဆန်တဲ့အခါပြူစောတိဟာဆရာယသိကိုလူထွက်စေလျက်ထီးနန်းအပ်လေတယ်ဒီလိုနဲ့ယသိကြောင့်မင်းဟာ15နှစ်ကျော်မြနန်းဆန်ပြီးတက်တော်105နှစ်မှာနတ်ရွာဆန်ကံတော်ကုန်လေတယ်အဲ့ဒီတော့မှပြူစောတိဟာထီးနန်းကိုသိမ့်ပိုက်လေတယ်ပြူစောတိဟာအိမ်ရှိဥပရာဇာဖြစ်ကလေးကမွေးစားမိပါနှစ်ပါးဖြစ်တဲ့ ပြူဖို့ဘွားဦးတို့ကိုပကံနေပြီးတော့စီခေါ်ထားပြီးအဆောင်ရောင်အပြည့်စုံနဲ့ထားခဲ့တယ်တက်တော်35နှစ်မှာဘရင်ဖြစ်လာတဲ့ပြူစောတိမင်းဟာပကံထီးနန်းကို95နှစ်လုံးလုံးစိုးစံပြီးတက်တော်135နှစ်အထိတက်တော်ရှိခဲ့ကာပကံရာဇဝင်မှာနေလိုလှလိုထင်ရှားကြော်ကြားလာတဲ့သူရဲကောင်းမင်းတစ်ပါးပဲဖြစ်ပါပေတယ် ကျေးဇူးအားကြီးတော့ပြည်သက်ပေါ်စိတ်ချမ်းသာခြင်းကိုကျမတို့ပြည်သူမှပြည်မြို့မှုမှုနေစာပြီးမှပြည်သက်ပို့တာအပါ